你那边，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 你那
从那纱布上出来嘛，哎呀妈，痒出来痒，那都痒了，痒了，真的。从那纱，从那纱，哎，完了。阿彪娘娘回来，阿彪罗，我也西安那边的，他们阿不认得，面哪里没几个呢？西安不认得啊？刘天呢？流氓，什么人呢？彪，我问满大街说的，彪不多养一个，啊，没养一个，他们阿不都爱摘地里了？他们阿不都爱摘地里了？不都爱摘地啊？不都还是地上哎？生米大衣摘出来地，阿婆话，我把婆生米大摘出来地啊。生米了，我摘点米了，每个米了，六个里面捡到的，拿走没的呢，拿走没的啊，小段你摘，要不要？摘不回来吧，摘不回来吧。继续做法的，阿公老钱哦，不要了，我们好家比他出差的多着。阿公老钱来的啦，阿公老钱来，大张阿公老钱把家弄完，你把菜洗掉嘛，我不要，都看嘛，哎呀，今年阿公老钱来了，那快钱来，先把股的钱来，我不要，银钱吧，提银钱吧，这爱点看了，没了，谢弟弟，我来了。穿起来，哦，这老大，俺老干妈妈丢呀的啦！哎，阿叔罗，阿叔罗买衣裳，收起来吧。哦 ，OK， 哦，收起多少米？收起多少米？俺俩讲天呢，他六角苗的，对啦，六角的咱苗的，对啦。他们家巧的，他们家米得蛮雅的啦，对啦。这花大大的去，哎，你们这可哪花不啦？花大大的。Yeah.
့ချင်းကြပြီနော်တပွဲလုံးအဲ့လိုလားလုံးမမြတ်တော့တချင်းလေးတပွဲနဲ့ကျေးဇူးဆရာတပွဲလုံးနဲ့တပွဲလုံးအဲ့တပွဲလုံးနဲ့ဘယ်ကောင်းမှအဲ့ဒါဖြစ်လို့ဒီကောင်ကသူမင်းမတရားနဲ့အတားအဖွဲလုံးတို့ပေးရသွားဦးမင်းမှမယုံဘူးလားယုံပါဦးဘာလဲငါ့ကိုမှမယုံဘူးညဟုတ်ချီချူတယ်ပါလေဒါတဖွဲလုံးဆိုတော့ဒါအားလူလဲရတယ်ဒီရင်မှာဒီမှာ5000နဲ့ဒီမှာ1000နဲ့ချားတယ်က1000နဲ့ညင်ရလားနေရတာနေပါအောင်မယ်တရားကြီးရောဘယ်လိုလူရှိမှန်းလဲမသိပါအဲပါပါလေပါ5000နဲ့နေပါစင်တနာမစော်ကားနဲ့5000နဲ့နေပါမင်းတရားကြီးပါပြောပြတယ်ချီချူတယ်ပါလေဒါကျွန်တော်လာမယ့်အပတ်အတွက်ကျွန်တော်ငားလေးပွားမှာဖြစ်ပါတော့အဲ့ငားလေးပြောင်းနေတာကြာပြီဒါရှောက်ပြီလာမှာပြိတ္တလို့ငားလေးဖတ်ထားနော်လာမှာမင်းနှလုံးမှာကိုကနန်းပြီးပြီအပေတော့ကျေးဇူးတင်ပါတော့ဒီနေ့သာနာလူတော်ကြီးနော်ဦးချလိုက်โอเคလူတော်ကမှဒေါ်တောင်းရင်ချင်းရင်ဒါအလူတော်ကလည်းဖြစ်တဲ့ဦးအောင်လွင်လွင်လူတော်ကမှဒေါ်နန်းလွင်နီဦးဦးနော်အဲ့တော့ကျွန်တော်တို့ရဲ့သမီးလူတော်ကမှတော်တင်တင်မောင်းနဲ့မမောင်းနော်အဲ့တော့အလုံးမလေးရနေပြီးတော့နော်အဲ့တော့ညဉ့်ညံခိုင်လို့ဒီအားမရက်ကိုတတ်ထားတာဖြစ်ပါလေနော်အဲ့တော့ဒီနေ့ဒီတစားကိုရောက်ရှိအောင်ခေါ်တယ်ကျွန်တော်အလုံးမမတင်တင်မောင်းပေါ့နော်ကျေးဇူးနဲ့အထူးတင်ပါတယ်ခင်ဗျအခုကြည်ရမရှိရမိဘပြည်သူများလေးလေးလေးစားစားနဲ့ကျေးဇူးတင်ပါတယ်ချစ်ချစ်တင်ပါတယ်အဲ့တော့အလုံးတကအလုံးမများတဲ့ဂုဏ်ပြုသခြင်းလေးတစ်ပုဒ်လောက်ပြည့်စစ်ရအောင်ဗျကျူကရဲတူတော်ကြီးပါနော်အဲ့တော့ရဟန်းကတိမ်ထက်ရှင်ပြီအတူတော်မင်္ဂလာလို့ဆိုထားတာဟာမင်္ဂလာတွေအများကြီးစုပေါင်းထားတာစုပေါင်းထားတာဟုတ်ကဲ့မြတ်သောဒါနအတူပါခင်ဗျဒါနအွန်လိုင်းနေနဲ့ site ကြည့်ကြပါပြီဟုတ်ကဲ့ဘုခိုင်တွေရာကြီးအကျွေးခရာကြီးဒီမဲ့တချင်းနဲ့ပါလိုက်လေသာသနာအလုပ်ရာကြီးသာသနာအလုပ်တကာမှကြီးတော့အလူမထွက်ရောက်လာတဲ့သူတို့တကယ်ချင်းမိအေးကပြောသွားတယ်ကိုပဲကောင်းကြီးပါတယ်လို့ဟာဟောဒီအလူကြီးကရှဲအလူကြောက်ပါနည်းနည်းလေးအောင်ပါလားကြောက်ကျွန်တော်ဝတ်သားဘက်တွေထွက်ကုန်တော့မယ်ဆရာအာရပါရဆရာကျွန်တော်အာရပါရအောင်ဖိတ်ချပြီရော့အလုံးမတော်တင်းတင်းမဟုတ်မလူစင်တော်ပြေးခိုင်းတယ်သွားချင်းအောင်လို့အော်အလုံးလုံးကအတန်ကပ်ပါလို့အချင်းပေါင်းလာကြွေးနေပြီတဲ့ကြိုက်ပါလေခမင်းညုံတွေကတရက်ချင်းနေဆိုအိုက်ပန်တရက်ချင်းရမယုတ်ဘယ်ရင်ရှိသေးပါနဲ့ဟုတ်ဟုတ်အလုံးဓာကြီးကဥချစ်လိုက်အလုပ်တွေကမှဒေါ်တောင်းရင်သာသနာအလုပ်တွေကဥအောင်နဲ့သာသနာအလုပ်တွေကမှဒေါ်နန်းတွေဦးတမိအလုပ်တွေကမှဒေါ်သင်းသင်းမုံတို့အလူကိုကြွရောက်လာတဲ့ပြိတ္တဖွဲ့ကပြောလိုက်တယ်ကလေအဲ့ဒါလေရှဲအလူရဗျာဒေဘာသာပြန်အဖိုးရဲအဖိုးကYeah.
ကျွန်တော်အလို့တကာအလို့မာတယ်ပါအတော်လေးသားရတော့တယ်ဟုတ်တယ်ဒါကြောင့်
ဝိုင်းဝင်းကူညီကြသောအမျိုးသားများအမျိုးသမီးများကိုလည်းအလူတကာလူမာရဲ့ကိုစားအထူးဝဲကျေးဇူးတင်ရှိပါလေလို့ထပ်တလဲလဲပြောပြရစီတော့ခင်ဗျာပရဟိတပုဂ္ဂိုလ်များကိုပေါ့ဒါကြောင့်အာစိတ်ခံနွေတာရှင်ပြုဒါကတော့မီးရှင်ပြုအလူတော်မင်္ဂလာပွဲပွဲတရေရရငါလည်းအိတ်ချလိုက်တာပဲ။ဟုတ်ဟုတ်တယ်။အဲ့ဘောနေလည်းလည်းမအိတ်ရရှာဘူး။ဟောမအိတ်ရဘူးလေ။ဘာလို့ဟောသူတို့ကဘွဲကောင်ကြီးတွေကသွားရလေ။ဘွဲကောင်ကြီးတွေကသွားတယ်။ဟာဆိုင်းကြီးလူမသွားမှကြတော့ငါတယောက်နဲ့အိတ်။အိတ်ရင်းနဲ့စောင့်နေရတာ။အေးစောင့်နေတာမှအိတ်ရင်းနဲ့စောင့်တယ်။တော့မိကင်းနဲ့မှထားတာ။မိကင်းနဲ့စောင့်ထားမှာ။တိုင်လူတော်မင်္ဂလာဝဲကြီး။ရှားကတင်တဲ့။ဟောဒီညရှင်ပြူနာသာအလူတော်မင်္ဂလာဝဲကြီးပါခင်ဗျာ။ကျမတို့မအားရစရာကောင်းလာပါလေခင်ဗျာအလူတကအလူမောင်များကစိုင်းနေမင်းသမီးတွေငှားပြီးထားတယ်ဆိုတာကမွေကြီးအကုန်ကြခံပြီးတော့ရိုက်ရော်ကိုပျော်စေခြင်းလို့ပါပျော်စေခြင်းလို့နော်ဟုတ်တယ်ဟုတ်တယ်မနာမနေအဲ့ဒါကြောင့်ရိုက်ရော်ပရိသတ်များအဲဝမ်းဝမ်းရတဲ့အမျိုးသားများအမျိုးသမီးများအားလုံးကိုချီးကျူးတင်ပါတယ်တင်ပါတယ်ထပ်တလဲပြောပေးရစီပရဟိတပုဂ္ဂိုလ်များပြောရရင်တော့ပရဟိတအလုပ်ဆိုတာကလူတိုင်းမလုပ်နိုင်ပါဘူးမလုပ်နိုင်တဲ့အရာဆန်ရှိသူတိုင်းလည်းမလုပ်ပါဘူးဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်တဲ့သူတိုင်းလည်းအချိန်ပေးပြီးပရဟိတအလုပ်ကိုမလုပ်ပါဘူး။ဘယ်သူမှလုပ်နိုင်ဘူး။ခွန်အားကြီးသူတိုင်းလည်းမကူညီပါဘူး။ဘယ်ရမလဲ။ဒါဆိုပရဟိတအလုပ်ကဘယ်လိုပုံပုံလေးလုပ်တယ်လဲ။ရှင်နာထက်တဲ့နှလုံးသားရှိတဲ့သူတွေဖြူစင်တော့ဖြူစင်တဲ့စိတ်စေတနာနဲ့နှလုံးသားလှသူများတာလေလုပ်နိုင်တယ်ပရဟိတအလုပ်ပါ။ဟုတ်တယ်ဗျာ။နော်အချွေမွေးခန္ဓာအင်မတန်မှကောင်းပါတယ်ဗျ။နော်ကျွန်တော်အချင်းအကောင်းလေဗျာ။အချင်းအကောင်းလေပြီးချောကောင်းပါ။နော်အာကျွန်တော်ဆိုအချင်းဟိုတောက်လေချိုးလေချိုးလေတောက်လေတောက်လေချိုးလေချင်းလေတောက်လေအချင်းဟိုချိုးမလားအချင်းဟိုအရသာလှသွားတာဩစေတနာကောင်းလို့စေတနာကောင်းတော့အချင်းဟိုတောက်လေချိုးလေချိုးလေတောက်လေဟာတောက်ရင်းနဲ့ဇွန်းကိုလက်မလွတ်ချင်ဘူးညာဩဇွန်းခိုးချင်လို့အဲ့တော့လှုပ်ရှားရအောင်ဗျာလှုပ်ရှားရကျွန်တော်စကားတွေအများကြီးမပြောတော့ပါဘူးပရိသတ်ကမြို့ပရိသတ်လို့ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့အချာကြီးရဲ့ထိုင်နိုင်လောက်မှမဟုတ်ပါဘူးပေါ်လေထိုင်လဲထိုင်မှာပေါ့လေနော်အဲအဲ့ဒါကျွန်တော်တို့ဇကားဆိုတာကလေတုမပြောနဲ့လူမပြောနဲ့ငေါ့မပြောနဲ့ဟောက်မပြောနဲ့အတင်းမပြောနဲ့အငင်းမပြောနဲ့ဟုတ်တယ်ဒါဆိုဇကားကိုဘယ်လိုပြောရမလဲအဲ့လေကတွေးထိချင်းစမှန်သောဇကားကိုပြောမှလူချင်းလူခင်ပေါ်ပါလေခင်ဗျာမှန်နေလားအဲ့တော့ခင်ဗျားတို့ကျွန်တော်တို့ပရိသတ်ချင်းအောင်အလုပ်လုပ်ကြပါစို့ဟုတ်ပြီလာမင်းပါဝဲပါရခဲမှာတာတတ်ပါလေဟုတ်လာမင်းဟာအပဝင်းကညာခဲမှာတာတတ်ပါဘူးအလားအစင်းမရရွေးချယ်တာအတွေးတွေကမှပေးဝင်မရတာဒုက္ခိတပါဟုတ်တယ်အချိုးညီမြသွားတီထွန်ဆန်းနေတန့်ချစ်ခါပြည်ရွတ်ဆောင်ပြီးမင်းသမီးရောလေးငိမ့်ညံခိုင်ကိုထောက်ရွှေမိုးမွေမိုးရွာလာကြည့်မယ်ဗျာစူသားကြည့်ပါမလားYeah.
င်ယူသားချင်းအတိနဲ့၆ဆွေရည်နဲ့ညီညွတ်တော်ကိုတစ်ခါတစ်ခါအရောက်လာခဲ့ပါလို့ထိတ်ခေါ်လိုက်ချင်တာဘလို့များပါလိမ့်မယ်ဆွေကြမှာတော့လို့ခုံလေးကရင်းနေတယ်မယ်ဟုတ်ကဖတ်တာတော့မင်းသမီးရုပ်ရပါยาจีเอ็งไม่สู้หูบ่เนาะตะชั่วอ่ะบ่รู้จีเอ็งไม่สู้แล้วแต่ชื่อมาจ้าวดูพงษ์นี่จ้างไว้เนี่ยวิรกะเนี่ยหนีแล้วมาตะชั่วพนักตองไม่ซีอ่ะแล้วเจ้าพงษ์นี่ยิงตายจีเอ็งคณะชุดทาบาระเนาะอะไรนี่เนาะน้าแลขึ้นไปบ้าลูกอ๋อไม่ตีงาอะสนเนาะตะพวยลงเนาะงะเยจีมาเวไหนมาเวไหนกูโทรคณะนี่เนี่ยจีชอบกว่านี่จ้าล่ะไอ้กองนี่อายุတိုင်တော့ရမှာပါတော့အဲ့ဒါစရအောင်ဘာလို့ပြအဲပရိသတ်ကဒါကမင်းသမီးညီညာခိုင်အရှိပါတော့အလုပ်လုပ်တာဟုတ်တယ်အဲ့ဆိုတော့မင်းနဲ့ငါနဲ့လဲဟိုကပေါ့ဘယ်တော့မှာဘုကွာနေတိုင်မင်းလေးနဲ့အချော့ရှော့ဟောအဲ့အချော့ရှော့အချော့ရှော့ဟုတ်ပြီကိုမနောရဲ့တချင်းလေးနဲ့အချော့ရှော့ပဲညာဟုတ်ကဲ့1 2 3 4 shot အကွာပါ you said you just know yeah chicken know yeah just know come on တက်တော့ပြေးတော့ဒီစားကြီးဘဒူတော့လည်းကြည့်ရမင်းလည်းပေါ်ရနေတာကောင်းလေးမလိုက်ပါကောင်းလေးမလိုက်ပါကောင်းလေးမလိုက်ပါဟာဒါလေးကိုမရဘူးလားကိုမနှောင်းကတချင်းထဲမှာအချွတ်လျှော့အဲရွှေဆော်တာအေးလေကွာရေချိုးခံတာမှလေအချွတ်လျှော့ကောင်းလေးမလိုက်ပါဆိုတာနဲ့ကောင်းလေးမလိုက်ပါအဲဒါလေးကိုဟောပါအေးရရတချင်းစားတာနားတော်ဆိုနားတော်ပြီကဟုတ်ပြီလားအသက်တော်ဟန်ပါပါကောင်းလေးမလိုက်ပါဘုံမဲ့ကိုတဲတဲ့
မာချားတော့ပါချားတော့ပါချားတော့ပါခေါင်းပေါ်ရောက်တော့ပါဟောအေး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 အာရှာအေးရာအေးတိုင်ခေါင်းပေါ်ရောက်သွားပြီခေါင်းပေါ်ရောက်သွားပြီဘယ်တော့မှာဟောခေါင်းပေါ်ရောက်နေမင်းခေါင်းပေါ်နေမှာဟောမမေးအဲ့တော့တော်တော်လေးမတည့်ရလိုက်ပါမတည့်ရလိုက်ပါချီရောက်တဲ့ဆလုံးကိုထောင်ပြီးတော့ကင်ပြီးကောင်းသွားပြီပါကင်ပြီးကောင်းသွားပြီပါတိုင်ဟိုပဲဒီလိုအပ်ရလူဟာဒီတခါတော့မင်းခံလိုက်ရပြီအဲ့ဒါလားလေးကျင်ထားတဲ့အကူအဟာဝါမီရှာတယ်ဘာကြီးလူပါဝေဝေဖဲထားနော်အလားမဟာလေးကြီးနာတယ်အကွာဝေဝေဖဲထားနော်မင်းသမီးကောင်းမော်ပဲကြာမလားကင်းမီးကပထမဆုံးရလာငါကွာဒီဘက်လားဒီဘက်လားမင်းဘုံကရုံနေဒီဘက်လားအေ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 ာက်ကဆူဆူမဆွန်လို့ဆူဆူမဆွန်လို့ရှိစားပြီးတော့ဖေးတိုင်းခွေးလိုက်ပါဒီတိုင်းဘုံပဲဒီလိုလွှဲပြဟိုအရင်တော့ online ပေါ်မှာပောက်သွားတဲ့အကလေးနိုင်ငံခြားသားကောင်းလေးတယောက်ကတော့မျက်နှာခံအသေးနဲ့ကလာကလေးအင်ကြတော့လိုက်ကရတယ်လွယ်လွယ်လေးပြီးပြီကတော့ဟာWe'll be right back.
ียาเพ่พี่อะไรเฮ้ยไอ้นี่กูเมียบอกทีนั้นแต่อันนั้นเราชาบีบละยิงยังไงไม่ใช่ไม่แกเชนี่ดูน้องๆเจอหนูต้องตัวใหญ่เอาดิแม่เอาปริตากาทีน่าก็ที่ว่าชินเนี่ยถ่าตัวเลยเตียวเหนียวเลยจีบแล้วแบบปริตากาไม่เท่าไม่เท่าเอซีเอซีเอซีอ่ะเดี๋ยวเซนดีเอาตัวจีอ่ะเอาแบบเป็นยังไงยินยันใครปริตาไหมอ่ะลูกกาลูกมามีอะไรเป็นกันล่ะสกัดเดียวจะบอกไหมเขาเนี่ยเอาดิแม่เป็นกันล่ะสกัดเดียวไหมสุดโลเป็นยังไงทั่วทั่วเลยเป็นยังไงบ้านในทั่วอีกก่อจุ๊จุ๊ยในทงจุ๊จุ๊ยในทงแม่ใจยิ้มไม่อยากออกมาดิไอ้สุดเลยเอาในทงวะในทงสุดสลายในทงดาวกูมีแซ่บเลยไอ้บอกชอบเที่ยวในเทนุยาละบอกไอ้สาเนี่ยสาลีจีจีพีหรอโอเคโอเคเนี่ยลิฟต์ในทงจ้ะอะไรเล็ดดิอ๋อตอนนี้เพื่อนเนี่ยใครว่าจะเอาย่ะยามาพี่ลิเนยามาเลยนายนะใครนะมาขอจอดสิจีนะชื่อเมียนี่เจ๋วเวลีนะขอนี่มาเลยขามียาดีแล้วแม่ยินดีต้อนรับไปงานมาได้บ้านนะไปเลยป่ะชิวออกกับพามอนอยู่ว่าจะไม่บอกเขาเยอะเดี๋ยวไม่ได้แล้วแม่จอยเล่นดีแล้วญาติเราไม่เสียชีวิตจริงๆอ่ะแต่เพียงแต่เพียงมาพามาไปเสียชีวิตก็เขาหนุนแม่เรียนท่าที่ไหนก็ยังมีเมียเราห้องเรียนจังมีห้องกันเรียนจังจังปานเลยลูกจะมาเสียใจกับจัดจ้านที่รีบไปทาร์โมแม่ใจเออแม่เจ้าจะมารู้อันนี้ดีนะก็แต่เจ้าเจ้าจูบจ้าแต่เจ้าเจ้ามาดูอินเตอร์เน็ตยินยันชีวิตเออแม่เจ้าจะมารู้อันนี้ดีนะก็แต่เจ้าเจ้ามาดูอินเตอร์เน็ตยินยันชีวิตเออแม่เจ้าจะมารู้อันนี้ดีนะก็แต่เจ้าเจ้ามาดูอินเตอร์เน็ตยินยันชีวิตเออแม่เจ้าจะมารู้อันนี้ดีนะก็แต่เจ้าเจ้ามาดูอินเตอร์เน็ตยินยันชีวิตเออแม่เจ้าจะมารู้อันนี้ดีนะก็แต่เจ้าเจ้ามาดูอินเตอร์เน็ตยินยันชีวิตเออแม่เจ้าจะมารู้อันนี้ดีนะก็แต่เจ้าเจ้ามาดูอินเตอร์เน็ตยินยันชีวิตเออแม่เจ้าจะมารู้อันนี้ดีนะก็แต่เจ้าเจ้ามาดูอินเตอร์เน็ตยินยันชีวิตเออแม่เจ้าจะมารู้อันนี้ดีนะก็แต่เจ้าเจ้ามาดูอินเตอร์เน็ตยินยันชีวิตเออแม่เจ้าจะมารู้อันนี้ดีนะก็แต่เจ้าเจ้ามาดูอินเตอร์เน็ตยินยันชีวิตเออแม่เจ้าจะมารู้อันนี้ดีนะก็แต่เจ้าเจ้ามาดูอินเตอร์เน็ตย
အောက်ကတွေးကင်းနေတမားတော့တွေးပြငယ်ငယ်တော့အောက်ကြီးမှာတွေးဘူးမှာတွေးကင်းလေးနေကလေးဆိုဘုန်းကြီးကလားကလေးနဲ့ကလေးမလားဆိုတော့ဘာမှလမ်းသိဘူးအဲ့ဒီဆန်းနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းတော့ချစ်ပါလားချစ်ပါဘူးညို့ငါချစ်ရမလားလောပါမရေညို့တွေးထူတွေးဘူးကောင်မချစ်ဘူးဟင်းအမေညာရှင်တော့အဲ့လိုချုပ်ဖို့မပြောပါဘူးနေနေတော့ချစ်ပါမချစ်ဘူးလို့နေနေလေးပဲချစ်ဘယ်လိုမှမချစ်ဘူးမချစ်နိုင်ဘူးလားချစ်နိုင်မချစ်နိုင်နေနေတော့ကုတ်လိုက်ဟာအာဘာမှမရှက်လက်နေကြားရလားကြောင်းနေဘာလို့တော့ဟောပြန်ကန်နေနေမှချစ်ပါမချစ်နိုင်တာမရပါလေကျွန်တော်ကိုယူလို့ရှိရင်စိတ်ချမ်းသာအောင်ထားမှာမမရလားမှာတကယ်ပြောလားကျွန်တော်ဘဲကောင်ကိုယူတဲ့မိမစိတ်ချမ်းသာအောင်ထားမှာမရပေါ်သဘောဖြောင်းကြောအောင်တော့နှိပ်ပြီးအေးရေးဘဝမခိုက်ရအောင်ရှင်းကြိုက်တော့ရက်ဆွဲအေးဆွဲလို့မရပါလားအရက်တဲ့အသက်မဲ့ပေါ်တော့ကျုပ်ဝင်လို့ချက်မင်းတယောက်တည်းတက်တက်ဆာလာလက်ဖျားနဲ့ကျုပ်မထီအလုံးမရှိရေးတဲ့နေ့လေမောင်းထောင်းညောင်းတော့ပက်လက်လန်းဟာလာမတော်တချင်တစ်ချက်ကအပူထုတ်အာလေးကိုပြောပါလားလေးကိုပြောပါတချင်တစ်ချက်ကအပူထုတ်လူရှုပ်ပေးသည်အာမနာနဲ့စားစီဟာခမင်းချက်ဟင်းတစ်ခွက်အကောင်းမပါရင်ဖနက်တူနဲ့နာနာစောဖနက်တူနဲ့နာနာစောတစ်ခါနှစ်ခါခေါ်ရင်အကြီးရောက်စေးတော့ဖို့မိပေးမယ်ခရီးဝေးပေသည်ပွဲကြည့်သွားပေးစီစားလို့လေများလေနာငယ်လို့တခုဆိုတချို့အုံနဲ့အသေးတို့ရီချို့ကြီးတို့ထမိန်နွမ်းကျုပ်လျှော်ခုံပေါ်ကားရခွာအာဘာမရလင်းငယ်ရှာနေတယ်ဆွာတယ်လို့တခုမပြောမယ်အလုံးသဘောနဲ့ပေါင်းပါမယ်မားရေအလောယူနေတော့ခုံတယ်အဲ့ဒါဆိုချစ်သွားလေချစ်ဘူးအလောမရေသားယူတယ်လေညုံညုံဘူးမချစ်နဲ့နေတော့ငါချက်ထားရစာအကုန်မဲမားလေးညီမလားကဲတော့ဘာသာသူတည့်ခွေနင်းအဲ့ဒါဘာလို့ဟောင်းနေခိုင်းတာအဲ့ဘာမှမဟုတ်ဘူးတော့ပေါ့တော့လေတော့လေနော်ပေါ်ရသားလေးတိတိနေတာမင်းကလည်းဟာလေတို့ကတော့သူများရဲ့ရည်သားလက်ကမပြောချင်ဘယ်လိုပြောမှာသူများတွေကမင်းသမီးကိုတွေ့လိုက်ရင်လက်ကင်ရရနဲ့ဒီလိုဖတ်ချင်ရတာနဲ့အဲ့လိုအခွင့်အရေးမယူဘယ်ကောင်းတော့ရည်သားလက်ကပြောတာနင်မှန်းပြီလားဟာတော့နင်တိုင်းကနဲ့ဟိုးရန်ကုန်တက္ကသိုလ်မှာတော့ဟာရှမ်းမတက်ကဘယ်ပေါက်လေတော့ပြီသူကကြောင်းတလားငါရင်တမှုတော့တာလေအဲ့ဒါဆိုချင်းနဲ့ပြောတော့ရန်ကုန်တက်ကတူမှာတော့ကလေမင်းနဲ့ငါနဲ့အောင်းသွေးလေးမလိုဝဲတဲ့တော့ချစ်ခဲ့ကြသေးတာဟုတ်တယ်ဟုတ်တယ်မင်းလိုချင်လဲဆိုတော့အကူမျိုးသေးကြီးတောင်လိုက်ခုရေလေသေးလိုက်ခုလားသေးကြီးလေသေးတော့အဲသေးနဲ့လိုက်ခုတယ်ပေါ့ဟာသေးတော့နောက်တော့ပြောပြမယ်ဟာရန်ကုန်ကိုရောက်ဖို့သူစံကြသေးကြီးဟုတ်တယ်နော်စံကြသေးတယ်အဲ့ဒီကိုအခုတော့တက်တော့တက်မယ်တက်မယ်နော်တို့တယောက်ကအောင်းသေးမလို့နဲ့ခမ်းမိုက်ပိုင်းလေးချစ်တယ်1 2 3 4ဒီဖြစ်နေပါလေအမှန်ပါလေအားကျေးဇူးတင်တယ်နော်
ဘာဖြစ်လဲလဲလို့မေးအလူလာတဲ့ရက်ကဒီရက်မဟုတ်ပါဘူးရှင်။ဒါပေမဲ့ရင်းညာခင်ပါကူပါလေ။ရင်းညာခင်ရောက်လို့ရောက်ရမယ်ဆိုတဲ့ပြတာနဲ့ရက်တည်ရှိတာ။ရောက်အောင်ခေါ်တော့ရင်းညာခင်လို့ရောက်ပါဘူး။တင်းတိုင်းတမန်ဘာလို့လဲဆိုတော့ဒီရောက်တော့ဆိုင်ပေါ်လေခရီးကူးထွက်ရတာပေါ့။ဟုတ်တယ်။ပြင်းဦးလို့ဆိုရင်ရောက်ဖို့ကမလွယ်ကြောင်းဘူး။ကျကျွန်တော်အဲ့ထဲမှာလည်းကျွန်တော်မပါဘူးပေါ့။ဒီမှာလည်းနောက်ကြနေတော့ကျွန်တော်ဟိုကမလုပ်သွားတယ်။ကျွန်တော်ဒူဘိုင်းမှာနေတာလေ။ဒီတိုင်းအလာမင်းမပြောပါဘူးဟမ်ဟာအလာမင်းတို့ကအမေကဘာဆိုင်လို့လို့မင်းအတက်တာဒီဘက်လာလေပြင်ပြင်အမေမင်းကမင်းရင်းနေကြောင်းကဒူဘိုင်းဟာနိုင်ငံခြားဒူဘိုင်းကျွန်တော်ဒူဘိုင်းပါတခါလေးကျတော့ကျွန်တော်ကွေးအားရင်ကျွန်တော်ဒူဘိုင်းပါကျွန်တော်ဒူဘိုင်းနေပြီးတော့ခါဘိုင်းပါဟာစိတ်မဆုံးလို့တက်ကြတာအကျော်ရယ်အဲ့ကောလာကနေတယ်မင်းစကားရအောင်နော်အဲ့တော့နောက်ပါတော့ကိုလေးတစ်ချောင်းခေါက်ရထားပါလေဟုတ်ကျွန်တော်ဒါလေရင်တော့ပေါ့ရာနော်ဆိုင်ကေတော့ဆိုင်ကေတော့ဟုတ်လားဒီလေအဆိုင်ကေတော့ချောင်းကောက်ရထားပါတယ်အဲကျွန်တော်ဆိုင်နောက်ကိုလာရွေးလဲပါနှစ်သိန်းနဲ့လာရောက်ရွေးလဲပါတယ်အဲ့ဒါမှငါလမ်းစီရမှာပေါ့ဩကဲအဲ့ကောင်ကလေမကျွေးဝင်ရင်ဆက်ရအောင်ပါရှင်မမလေးလည်းလာအပြောမောပြေရအားရှိရအဲ့တော့နောက်မှာပြည်ရကဆိုင်မနဲ့ကကျမပြေပြီးပါရှင်ဆိုင်ဆရာဘုရားတင်ပါမပါလာကကျမမိမိပါမိမိဒေါ်လာလာမောအရင်တော့ကတော့မင်းသမီးကပါတယ်ဒါကြောင့်ကျမမိပါမမနဲ့ဆရာသမားများပြစ်တာတော့ပြင်ရရဲ့ပြင်ကြောက်ရလာတဲ့ရင်းနှီးခရင်မိသားစုများကျေးဇူးရှင်များတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်လို့ပြောကြားရင်မြစ်တာပို့မှာကလေဟုတ်ပါလိမ့်မယ်မမစိတ်တိတ်လို့ခိုင်းခါရဲ့ဘာဖြစ်လဲလဲဖနက်တွေပြောက်သွားမှာဆိုဟောအားဖနက်ခိုးတော့ကောင်းကြတယ်ဘယ်ကိုကျဲဘုရင်ဘာရင်ငင်းငယ်ခိုင်ချုံလာလေဟုတ်ကျမကမတ်တက်ရက်ပြီးရင်ငုတ်တုတ်ပြန်မထိုင်ခတ်တော့ဘူးသူကဖင်ဖြာကတ်ပါမှာကြောက်တယ်ဒါပေမဲ့ချက်ကျမအလုံးလို့တာပါရှင်ဟုတ်တယ်အဲ့တော့ missionary လက်ပါပါသေးတယ် missionary story ကျမဆရာပါဆရာကိုပန်းကြီးတို့သူတို့ကကျမအကြောင်းကိုသိနေတော့ကဲ
သမီးအမြင့်ကဆိုညာဘက်ကိုလွတ်ထားပြီးမနဲ့ကြမှာသူတို့လာပါလိမ့်မယ်။ဟုတ်ဟုတ်အဲ့တော့ကြောင်ထောင်းတာလေးတိုင်းဆက်လက်ဆက်လိုက်အလုပ်လုပ်ရအောင်ဖြစ်ဟုတ်ကဲ့ဗျာအချင်းဆုံးမယ်အချင်းဆုံးမယ်အချင်းဆိုတော့ဆိုပါလူကြီးတွေနိုင်ငံမှာလည်းရှိုင်းမသွားဟုတ်ပြီလူငယ်တွေနိုင်ငံမှာလည်းမရှိုးပါမရှိုးပါအချင်းလေးကအချစ်တွေကရှားတယ်အချစ်ပဲကအဟောင်းကြီးတော့ရှင်းခိုင်းပြီးအမြဲတမ်းကြားပြရတာဆက်ဆက်လူနေတဲ့မင်းသမီးဆိုတော့အချင်းကကြီးတယ်အေးရတယ်ငင်ငါတွေတိတ်မကြိုက်တော့နည်းနည်းမကြည့်အောင်ပါရှင်ဟုတ်ပြီအချစ်တွေကစားတယ်စားပေါင်းတယ်နော်တေကစားသွားမယ်ရောက်ပြီပဲကြည့်စေပဲအရှင်မပြတ်သေးဘူးနောက်တနည်းရန်ကုန်ကလာတဲ့ရန်ကုန်မင်းသမီးများသူတို့ဒီလည်းမြမပြည်မှာထိတ်ကမ်းမယ်ရန်ကုန်လို့ပြောလိုက်တာနဲ့တော်ရုံတန်ရုံကဖြုံသွားလိုက်တော့ကြည့်အထင်မင်းအကြည့်ပါလေဟုတ်တယ်ဗျာဒါဆိုရင်အဲ့တော့ရန်ကုန်မင်းသမီးမန္တလေးမင်းသမီးနဲ့ပခုံးချင်းရှင်ပြည်ရင်ပေါင်တတ်ထားတဲ့အခြားမင်းသမီးလေးအမျိုးအစားတော့ရှိသေးတယ်ရှင်ဘယ်သူကလဲငင်းခိုင်တော့ကိုကိုကိုအချက်မရှိလို့ဂုံဖို့ပြောတာတော့မဟုတ်ပါဘူးငင်းခိုင်ရဲ့လို့ပြောတာမဟုတ်ဘူးရှင်ကျမတို့၆ကကျမတို့ကြောက်ကောင်ကတနည်းကျမတို့အညာကထွက်တဲ့အညာမင်းသမီးတွေလည်းမြမပြည်မှာထိတ်တန့်စင်းတော့ဝင်ကောင်းဝင်နိုင်ပါတယ်လို့ကျမကတက်ပြီးပြကြပါလို့ရှင်။ဒါကြောင့်အဲ့ဒီမပြူပဲပြန်ထားတဲ့မင်းသမီး၃မျိုးကိုကျမတက္ကစီခွဲလို့အလောလောမှာမို့ရင်ရင်ချင်းချင်း
ရင်းရမ်းခိုင်လို့ဆက်ဆက်လူကြီးမကဘူးကျမတို့ပြပြခက်ကြီးမကဘူးတကွက်ချင်းစီမြိတ်နေအောင်တိတ်နေအောင်ဖန်တီးတယ်မန်းအမြင်မှာအဲ့တော့ကျမဦးလေးကပတ်တက်ဂျိတ်ဂျိတ်ပေတို့ပတ်တက်ဂျိတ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 ်မန်းလေးမူတိုက်ကမှာမို့ဟုတ်ပြီအရင်မင်းသမီးမြေကြီးစားထားတဲ့သူဆိုရမြို့တော်ဟုတ်တယ်ကဲအဲ့တော့ကျမမဆိုတော့ဘူးမပြောတော့ဘူးရှံဝင်မှုတဲ့လုံးလုံးမှာမလို့ရှင်တော်များနောက်ဆုံးတို့လည်းပုံမှန်နေရာကိုရအောင်နေရာကိုမရအောင်ရှံကိုမူဟိမာညာသူပါရှိဒါပေမဲ့ကျမရန်ကုန်မန္တလေးမြို့ကြီးတွေတော့ကရင်သမီးကိုအဝေးပန်းခံရတယ်ဟာလို့ဟာမင်းတို့အညာကလာတဲ့အငင်းမင်းသမီးတွေမြို့ကြီးပြကြီးမှာလူကြီးလူကောင်းရှင်မကတတ်ပါဘူးလေသူတို့တော့ကရွာနွားလာတော့ကနေမျိုးဖုံးတစ်ထောင်းတောင်းနဲ့တအုံးအုံးတိုင်းတိုင်းကရဲအချမ်းမလားနဲ့တော့မောင်းပါလို့သမီးကိုအဝေးပန်းခံရတယ်တကယ်ပြောခံရပါရှင်ရတာစိဟုတ်ဘာမှညံ့ခံရစိတ်မဆိုးပါဘူးကျမကရင်ကြမ်းတမ်းတော့ဘူးကျမတအားကြမ်းတယ်ကြမ်းဒါပေမဲ့ကိုဘက်ကပြပလင်းကြီးချိန်ပြီးခုံပေါ်ရောက်လာတာပရိသတ်သိမခံပါဘူးရှင်ခမင်းမစားနိုင်လို့ဆံညုံတော့တော့ပြီးစင်ပေါ်ရောက်လာတာပရိသတ်မသိဘူးသိချောင်းအလုံးလုံးဟင်တော့ရှင်ကောသိကမသိရောမိုင်းတော်တော့တာကျမရောအညာသူသာမဟုတ်လားဟုတ်တယ်ဗျာကျမကတောင်းတော့ခေါ်ခေါ်ရှာသမပြပြအညာသူဆိုတာသိကုန်ပြီလို့ဖဲနေဖဲနေရရပြီးတဲ့ချိန်မှာတော့စောင်းပြအောင်ဆိုရရှင်
တာပါဗျာဟောဟောဘာကောင်းလဲအဲ့တော့ทำเยอะเลยนะเอ็งถามเราบ่อ่ะอีขอบคุณค่ะพี่จ๋าพี่จ๋าแม่แม่หมองนี้โหด่าเลยหายเอานะคะแนนโดนเนี่ยคุณน่ะอ้ายจ้องด่าได้สิเลยสุดท้ายแล้วหมอบ้องมาเลยก็เปลี่ยวไล่ด่าเลยไม่อยากพูดอ่ะคือด่าเออจม้าลูกมาจีบอ่ะอ๋อหมองนี่สุดท้ายเออไม่ได้เอาเลยแต่เราไม่ได้เอาเลยအဲ့ကလေးစတဲ့ကျမအမကြီးကဒီနေ့မှတင်း300ဘုကောခံလို့ရှင်းရခါတင်း300ဘုကောခံနိုင်ပါသေး။နင်းရခိုင်တို့ကျဲလိုက်တဲ့ဆဲဘက်ကတစ်ဆက်တော့ငွေသည်။နတ်ဖန်ကမှညာဘက်ကလည်းအကြောင်းမျိုးကြောင့်တလဲစာပြောင်းလို့လို့ရမှန်းမများမတပဲလို့လို့ပြင်းပြဆိုတယ်။ကျွန်တော်လည်းအလုံးမာမစုပေးမယ်ကျွန်တော်အလုံးမာကြီးအဲ့တိကျနမလေးကဲနမနဲ့ဖြစ်အာတိတိချာချာမဲလေးလေးစားစားမလုပ်ဘူးဟုတ်ဟုတ်ဟုတ်ညံ့ညံ့ကျောက်ကျောက်တော့ဘာမကျောက်ဘူးကဲမပိုင်လဲခွေတော့ပါအဲ့တော့နော်ဆိုင်ရပါဆက်ဆက်ပို့ပို့ကျွန်တော်ဆိုင်ပို့ပို့ပို့ဆက်ဆက်ပို့ကျွန်တော်ဆိုင်ပို့ပို့ပို့ဆက်ဆက်ပို့ကျွန်တော်ဆိုင်ပို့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 ဆက်ဆက်ပို့ကျွန်တော်ဆိုင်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 ပို့ပို့ဆက်ဆက်ပို့ကျွန်တော်ဆိုင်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 ပို့ပို့ဆက်ဆက်ပို့ကျွန်တော်
ลีลาดาบ่นี่กูเปียวลงมาตอนนี้เสร็จทางมาจ้าวรู้อ่ะเดี๋ยวเข้าตาบ่เลยแกเอ้อตะไลน์เนี่ยตะเมียวเนี่ยดุริยะเนี่ยตะไลน์เพ่ไปดีโลบาลีอย่างชิ Oh,
ဒီတလဲကိုကလိုက်ရင်ပြိဿကဒီဟာမလေးခေါနာအမကြီးကျွန်တော်အဖေကျွန်တော်လက်တွေပဲအောက်ကကလေးရရှိရအေးလို့ဟမ်ကွဒီဟာကားကားလဲဟာသူတန်းဆိုင်လာကျွန်တော်လည်းမျိုးလုံးပြူပြီးကြည့်လိုက်တော့အောက်ကငုတ်ချလိုက်တာကလေးဖင်နေကွာဆော့ပြိဿကပြစ်သွားပြီပြစ်လို့ပဲရမလဲမပြန်မာနဲ့အောင်နော်သမီးကနားမလီအလုပ်လုပ်ပါမယ်ရှင်ဒါဆိုသေးတဲ့မိအောင်ကားလို့ပြောခဏကန်ရောအေးဟုတ်ပြီဟာဆူမဲโอเคဆူမဲခါဆူဆူတန်းနေဘယ်မှာတွေ့ရလဲခါဆူတန်းနေကကျွန်တော်တို့ DJ ပွဲဟာနတ်နာပွဲပါဟာဟမ်နတ်နာပွဲအခုမြူကြီးပြာကြီးပါပဲနေတော့ဆိုတော့ကအဲ့တော့ကမတိပွဲနိုင်ကလပ်မှာပဲအဲ့လိုနိုင်ကလပ်မှာဘာလုပ်တာလို့နေနိုင်ကလပ်ဆိုတော့ငုံပြူရောင်းတာလေဟာဆန်းဆိုနေသမီးကကမှာကဆန်းဆိုကပြင်းအောင်ကတော့ပြင်းကုန်ပြီမဟုတ်လားတန်းကုန်တာတဝါဝါပဲငင်းရခိုင်ဆူမဲရှင်ခါဆူဆူတန်းနေတော့နတ်တိုင်းနတ်ကနာပွဲမှာတွေ့ရပါတယ်ခေါင်းကကျင်းတော့ကျင်းနဲ့ပြုတ်ကြလဲဖမ်းထားပြီနော်ကမာကနတ်တလိုက်နတ်တလိုက်မော်လို့ခိမိန်ကြီးခိမိန်ကြီးဆိုတာနဲ့ဖေးဖေးမန်ဒေးကေခေါ်ေสูซูเลยไอ้โลกูชูชะไล่มาพี่ตาเว้ยเอ๊ะน้องมาตะไล่น้องตะမျိုးจั่นนี่แหละตะไล่ตะคู่จั่นนี่แหละไอ้ตะไล่อ่ะบาตะไล่เลยแล้วเนี่ยไซตะไล่ไซตะไล่ไซตะไล่ဆိုတော့จม้าတို့ต้อมาน่ะหลุเว้ยไซอ่ะเลยสู้เนี่ยสู้ราเจ็ดหนูเหมือนถั่วละไอ้อไตเนี่ยติดขาชื่อวงนี้ก็ไม่ดูบลุก็ว่าจม้าอ่ะไซหลุสู้มาဆိုတော့ไซเนี่ยก็မတည့်ရနေတော့လက်ခုပ်တီးတဲ့ကြီးစုပါလေ။ဟုတ်ပြီ။မင်းသမီးကလာလက်ခုပ်တီးတာ။သမီးသမီးအဲ့လိုလားကလာမယ်။မင်းသမီးအဲ့လိုကလာ။မင်းသမီးဆိုတာအမျိုးမျိုး။မင်းသမီးဆိုတာအများဆုံးကတော့အမျိုးသမီးဖြစ်တဲ့အတွက်ကြောင့်သူတို့ကကြွားကားကြတာများတယ်။ဘာလို့ကြွားကား။ပြင်းနေမင်းသမီးရဲ့အကြောင်းမသိလို့ရဲ့။ဘာလို့လဲလို့မင်းသမီးဆိုတာမျိုးကလက်ခုပ်ကြီးတွေအကြီးကြီးဝင်လာရင်ဝင်လာရင်လက်ခုပ်ကြီးတွေကြွားကားကြများ။ဘာလို့ကအမလေးခြေချင်းကြီးတွေအကြီးဝင်ခြေချင်းကြီးတွေကြွားကားတယ်။ကြွားကားတယ်။ဘရဲဘရဲကြီးအကြီးတွေဝင်ရင်ဘရဲကြွားကားတယ်။ဘရဲနောက်ဆုံးလက်စွပ်အဲ့လိုကြွားကြွားကားလာအဲ့ဒါကြီးငါးတောင်အလွတ်ရနေပေါ့ဘယ်လိုကြွားလဲကြွားလဲမင်းသမီးကြီးကြွားကားလာကိုကျွန်တော်ကားကြားတယ်ကားကြားလဲမင်းသမီးအမင်းသမီးကြီးကြွားကားလာအခုကျွန်တော်လေဟုတ်ဘရက်ဘီပေါင်တိုင်းဘရက်ဘီပေါင်တိုင်းဘရက်ဘီပေါင်တိုင်းမောင်းတိုင်းမောင်းတိုင်းအဲ့ဒါမင်းသမီးကြီးလက်စွပ်ကြီးကြွားကား
let's switch it to a guy. Atan dele tama. Shui mui tamalo, shilan shui. Shui mui tamalo, shilan shui.那是抓到了，哎，俺那闹心的，嗯，没得没得，那是抓皮了，白眼鸡的抓，白眼抓了，带带鸡皮皮肉带鸡鸡鸡鸡，俺那那不啦，哎，哥们嘿，大妈的，现在去哪里去？去哪里？大妈的，现在去哪里？去哪里？白眼抓了，啊，白眼抓了，俺们丢。 没压力，没压力，别跑嘛嘞！我给你介绍，俺老弟在西门漂呢。哦，没那米的。哦，别那米都好多。哎哎，都别。那个，那个别那个，你话我，他没有那油多多，主要没油多多。那这边的油啊？哎，大姨夫没什么的，大姨夫没什么的。 妈妈一穿呗，那一穿。妈妈一穿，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 妈妈
အဲ့အဲ့ဒါပဲအဲ့အဲ့ဒါပဲပြောပေမဲ့လေမေတ္တာလည်းအရာမင်းတော့ယူရမှာပေါ့မေတ္တာနဲ့ကျွေးရင်အစ်စ်တော်မလေးကဲအဲ့ဒါသူ့လိုစစ်ချရဲမမကြီးစစ်ချနာပါစီကိုချနာပါစီဘာသာကြီးကျိုးသာသနာကြီးကျိုးကိုပြုနိုင်တော့ပုံပုံဖြစ်ပါစေဟဲ့လားနောက်နေ့မျက်မှန်မတက်ပါစေနဲ့ဗျာဟုတ်ကဲ့ချောချောလာလာကျွန်တော်ကိုမြင်လာနဲ့အဲချီးမြင်တော့ပါစေဗျာကျေးဇူးတော်ပါတယ်ခုလိုစစ်ချရမမကြီးစိတ်ချမ်းသာပါစေကုသမှာပါစေဘဝနဲ့ဆန္ဒထောက်ရထပ်တူညီညာပါစေလူများအလုံးကြီးပါစေညီမလေးရဲ့စိတ်ကောင်းနဲ့ကဲအဲ့တော့ကိုဘက်ကပေးတာအစ်စ်ကောင်းနဲ့ငါတို့အချိန်တွေအများကြီးဝေ့ဝဲပြီးပေးတဲ့ပြေအောင်မကနဲ့အဲ့တော့ဒီတစ်ခါမောင်လေးမချောင်းဘူးလို့ပြအဲ့တော့မလို့မမကိုလူတယောက်ဆိုတာမေ့တော်ကဟမ်ပေးတဲ့ကညီနဲ့ဆိုင်တာလူပဲဆိုတော့ပျောက်တော်ခံတယ်ဟောအဘွားဂျိုးတက်လိုက်အဲ့တော့ဒါဖြစ်တာမို့လူဆိုတာမေ့ပြီးရုပ်ကြည့်တယ်လို့မြင်အောင်ကပါဆိုမင်းကကျိုးဆက်ပြီဘာကြီးကျိုးဆက်ပြီကျိုးဆက်ပြီကျိုးဆက်ပြန်ကျိုးဆက်အောင်ခင်ဗျာဘာလို့မှာငါအရုပ်လိုကပါလေအရှိတ်ဟုတ်ကဲ့အရှိတ်ဆိုမှလည်းကျိုးဆက်ရမှာပေါ့ကျိုးဆက်ရမယ်အဲ့တော့တကယ်လားဆိုတော့တမီးကစက်ခုံမို့အပြစ်ကတယ်ဒီမှာခုံလေးကနည်းနည်းချင်းနေတော့ချင်းနေတော့ချင်းနေတော့အပြစ်တက်တဲ့စက်ကလည်းရမလားမသိဘူးအမဟာငါပြုတ်တော့မကြသေးနဲ့နော်ဒီမှာခဏညိုအောက်ကအောက်ကဘာခုံနေလို့တော့ဟဲ့အမလေးလာမယ်ဟမ်စတဲ့ဟိုမီစတဲ့ဟိုကေရှမရောရိုက်ပါဘာကြီးတိုင်းတလုံးမောင်ရှမရိုက်စတဲ့ငွေနဲ့အဲမောင်လေးကဒါလေးကနည်းနည်းတော့ပေါ်ပါလေးရလေးမရှားလေးရတယ်ဘာလဲတော့ပန်းရမယ်မောင်လေးရေအေးပေါ့အေးပေါ့ကြီးနေနေဆိုတော့လေးကလားဘာလို့လဲစတဲ့ရောက်ဖြစ်နေငါကြောင့်ပေးသမီးတယ်ကြီးဟဲ့အဲ့မောင်အိစာတဲ့ရောက်ပါဘယ်လိုတိူလားအိစာတဲ့ရောက်ဘာလို့ဘယ်လိုသုံးတာဒီမဲ့ဒါအခုခါစီတုံးလိုတဲ့နေရာမှာခါစီတုံးသုံးတယ်ဟဲ့ခါရီနာဆင်းတော့နိုင်ရင်ညစ်တာဘာမှမဖြစ်ခမင်းတွေပါလေစသည်လက်တော့ဘုံမရှိလားငါတော့တယ်ဒါတော့ကိုယ်စောခင်းလာတာတချို့နေရာကြီးခါခက်မပင်းလဲခင်ခုထိုင်နေမှာလေဟာဘယ်တော့နားကြည့်တယ်အဲ့ခမင်းဟာဒီလောက်ပဲသုံးရတာကျုပ်တို့တော့ကြည့်ကြမကြည့်လိုက်ဒါပါမှန်ဒါလည်းဒါကျွန်တော်တို့အဝက်ကလို့ရှိရင်ဒါတောင်ရှိတောင်ရှိအေးလက်တော့ဘုံလည်းလို့လို့ရတယ်တောင်ရှိအဲ့လို့ရှိရင်ဆောင်ရှိအေးအခါလေးပေါင်ရှိပါလို့လို့ရတယ်ပေါင်ရှိလို့တောင်းဆိုကျော်ကျော်ရှိနေအချစ်ချစ်မဲ့ချစ်မဲ့ဟုတ်ကဲ့ပြန်လဲမရဘူးပါဘူးနော်တာတာလောက်じゃနော်အခုမှကိုတာတာလောက်じゃအားရပါရချင်းချလိုက်ဟာချူတာတာရရရဲတာတာရရရဲနန်းစီအပိပိပါလေကျန်ရဆိုင်ကလာလိုက်စစ်စစ်ချိုင်းတော့အမေကတော့လို့ကျိုးပြတယ်။ရရရ။ခိုင်းမှတော့လို့။ဘောဟာလေးညနေကညစားလာ။လာပါလေ။အဲ့တော့
အယောက်ဆိုတော့အမအောက်မှာမကောင်းကျမလေးကိုပဲကောင်းတဲ့အပေါ်မှာတက်ကောင်ဟဲ့ဖဲနေဖဲနေဟာတော့ဘယ်ကောင်းတဲ့ပေါ်မှာတက်ကောင်ဒီမတက်ကောင်လေအဲ့တော့ကျမသူ့ပေါ်တက်ကောင်မယ်ဆိုတော့ရောက်ခိုင်းပါတော့အဲ့တော့ရောက်တော့ခဲ့မှာစူးစမ်းအောင်ပါမနာမနေပါတော့နော်ဘယ်ပေါ်တက်ရင်ကောင်းမလို့လို့ဘယ်ပေါ်ဒီပေါ်ဘယ်ကနန်းတမအမေသားတော့လုတ်ပြီအမေသားတော့ငါအဲ့ပေါ်ပဲတက်ချင်ဒီပေါ်တက်ချင်လားအင်းချစ်ပါမလားချစ်တယ်ချစ်နေတာအစီလေးပါလေးတိုက်ချပါဦးချစ်ဦးလေးပါလေးမရဘူးလားစပါမလားနည်းဒီမှာဘယ်ပေါ်လို့ဘယ်ပေါ်အာနည်းနည်းလေးဘယ်ပေါ်လာเนี่ยเบบอทีนี่เลยไอ้ผมมาเว้ยตัวที่แบบนะที่แบบนั้นนี่ล่ะตามๆๆตามๆสรุปนั้นน่ะเทวีเนี่ยอภัทอ่ะเลยตั้งสรุปแล้วเนี่ยก้องๆเนี่ยปามาตัดไปเลยตั้งเคยนะไปเลยဘယ်ကလိုက်လို့ရတာဘယ်ကနေမဆွရတယ်ဘာဖြစ်လို့အဲ့ဒါအရင်စားနေရတော့ဟိုပြဘယ်ကငုံမှုနေလဲစားလို့စားအပြတ်သွားပြီလားဟောဟိုကသူကသူစားမလို့ဖြစ်နေလို့မဟုတ်ဘူးအဲThank you.
ော်မယ်မင်းတို့အဲဟုတ်လားခင်ဗျာတို့မောင်းနေလာလားပြည်ကူကြီးတွေကခိုင်းလို့ညီညာခိုင်းရဲ့တဲ့ကာလီကာသမားရဲ့အကြမ်းမပြောရလေဘာကတော့လို့ဆိုတော့မခက်ဘူးဒူမရဲ့လည်းလွဲတယ်လေကိုပဲကောင်းရဲ့နှာခေါင်းပေါ်တက်ကြရင်ကျင်တတ်ပေါ်လားဟုတ်ပွဲတော့အဲ့လိုဟုတ်ပွဲတော့အဲ့လိုကလိုက်တာကျုပ်တို့ရွာစိတ်ကလေးတော့နာပိတ်နေတာပဲနှာခေါင်းပေါ်တာလည်းဘာလို့နာပိတ်ကြလဲတေယုံအောက်ဆီဂျင်ပြတ်သွားတာရှိမှာအောက်ဆီဂျင်ပိုက်ကလေးထိုးပြီးထားရတယ်လို့ပေါ့ဒီကတော့မပြောပါဘူးလေ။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 ဒီကတော့哦把屁倒了啊我不要了妈姑姑快帮忙我干嘛你记住帮忙我干嘛我看不要唱了我好奇要我看不要唱了哎不要唱了哎呦姑姑快帮忙阿南门的我睡我睡你娘还要闹过来唱你能吃了呀哥妈屁倒了真的呢对呀，这都一定唔差的，你都唔差。哎，真的天天过来面啊呗，没六家呢，那就多钱了。对呀，哎呀，咱们不干的呢，干了的。哎，对不对？对不对？哎，那么在岛屿面，人人听的。谁呀？干啥脱光了？那红人就光人就光了的。那现在污出来了，都啊烂枪啊，我说实话，那里人俺老不信污出来。那没办法，都干了的。那不在，那不在，咋的？咋的？咋的？啊看没了给说给要把你的人给了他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 的人给你看到没看到我看到没看到我看到没看到哎妈呀你今天不打要帮我帮我今天今年你你俩被他的下去露露你看没那么妙家伙没呢真的就睡了我不来的没你来也但是不是因为你们说了没看见是不是？你怎么样？哈哈哈哈哈哈！哈哈哈哈哈哈！哈哈哈哈哈哈！哈
အယုံညိုလို့ကားတယ်ကဲဒါဆိုကလေးတွေကတင်းပုံနေတယ်သူလည်းနော်ကလေးညင်းလားကလေးတွေငိုက်ကုန်ပြီညင်းလားငိုက်လားအေးညင်းညင်းဘာတဲ့နေရောဒီပါတယ်မှာပေါ်သွားတော့ကြားနေမှာဆိုကဲအဲ့တော့ကျေးဇူးတင်ပါတယ်အားပေးပါအောင်နော်သမီးတို့စူးစမ်းများကြည့်ကြပါပါဟုတ်ကဲ့မပြန်ပါဘူးလေဒီပေးသက်ကမင်းမင်းနာကြီးကြည့်အောင်ငါတို့ကပါဟုတ်ကဲ့ဒါချင်းအဲ့ဆိုတော့ဆိုလောင်းတော့အကိုက်ပေါ်အောင်လားဆိုလောင်းနဲ့အကိုက်ပေါ်ရချက်မင်းနဲ့အဲ့တော့ကလာတော့လေကိုကျော်ဘွေကျမကဒီခါကျတော့ကလေးလေးတွေအကုန်ရှင်းကလေးလေးတွေအကုန်တော့ကျမကလေးဆိုင်ကရှင်းကလေးဆိုင်ကလေးဆိုင်ဆိုတော့လူကြီးများကတော့3မိနစ်လောက်ဖွင့်လို့ပါရှင်ရင်းနေတဲ့ဘာတွေကတရာတော့လည်းရှိမှကြောက်လို့ကျမကလေးလေးတွေတော့ကကျင်လာကလေးတော့လက်နဲ့မကတော့မြင်းနဲ့ကလေးလေးတွေသဘောကျအောင်မျက်နှာနဲ့ကအာမျက်နှာနဲ့ကတော့ကမရပါဘူးကြားဘူးရမျက်နှာနဲ့ကပဲလို့ပဲမျက်နှာလည်းရတယ်ဟာဟမ်ဖျုံဘူးဖျုံဘူးအာမျက်နှာနဲ့ကလူတယောက်မှာမျက်နှာလေးမျိုးရှိရတယ်အဲ့ဒီမျက်နှာလေးမျိုးပြောင်းတယ်ဘာလို့ဆိုရင်ကိတ္တတေယဒေါသဟာတလို့ခေါ်တယ်မျက်နှာလေးမျိုးမဟာရိမျက်နှာတစ်ခုတည်းကနေမျက်နှာလေးမျိုးပြောင်းပါလို့ဒိဋ္ဌိနုခံတိတိယမျက်နှာမိနမုခံစစ်စရာကောင်းတဲ့မျက်နှာဒေါသေနဒေါသစိတ်ထူသွားတဲ့အချိန်ပြောင်းသွားတဲ့မျက်နှာနဲ့ဟာတေနဟာတလို့ခေါ်တယ်ကျမမျက်နှာကိုကြည့်အဲ့ဒီကလေးလေးရှိကိုရရမယ်ကြည့်ရမယ်ဒီမျက်နှာလေးမျိုးကျွန်မဖတ်ကြည့်ပါတော့မယ်ဟုတ်ကဲ့ပထမဆုံးကမှာကတိတ်ထေနာတိတ်ခမင်းသမီးတစ်ခုမှရှိတယ်ရှိလိုက်တဲ့တိတိတော့မျက်နှာကိုကျွန်မဒရန်ယူမှာပေါ့ဖေဖေကြီးဒီလိုစကြည့်အောင်ရှင်Thank you.
ော့ပေါ့အဲ့မျက်နှာပေါ့ဗျာဘယ်သူမှပတ်ဆံမချီရတဲ့မျက်နှာဩအဲ့မျက်နှာလေးငါခဏငါးစားမှာဟေးပြင်ရအကျွေးရှင်နေလာလုံးလုံးကဲအဲ့တော့ကိုပဲကောင်းကြီးရခါကတချင်ဘူးတယ်ဟုတ်ခင်ဗျာကျမကောင်းပါကထာနေနာဟာကဟုတ်ကဲ့ကလေးလေးကအဲ့ချင်နေပြီဆိုတော့ဟုတ်တယ်ဟုတ်တယ်ဒီတိုင်းကနေလို့တော့အဆင်မပြေတော့ဘူးနင်ပုံစံပြောင်းကျမရဲ့ရှိသမျှအချက်တရားအကြောက်တရားမှန်တယ်မြချစ်တော့အောင်မှာခေါ်ဝါချလိုက်ပါပြီရှင်ခဏလေးဟုတ်ပြီမရှက်ဘူးလားလို့ပြီးရှက်ပါလေရှက်လည်းမကနဲ့ဘို့ဟုတ်ပြီကျမမရှက်ပါဘူးရှင်ကလေးတွေအတွက်ဟာသေးနာဒီညက်နာကိုကျမဖန်တီးတော့မှာဟုတ်လို့ဒီအတန်းနဲ့ဆက်ကြည့်ရအောင်ဟေးဟိုးဟေးမင်းအမင်းလှုပ်ချင်လှုပ်မင်းလှုပ်လေဘာမှမလုပ်မင်းစိတ်ကိုလှထားထိုးပြေလေသူကပြောင်းလို့ဘူးမင်းမီယာဆွဲပလေးလေးမင်းဘာထိုက်တော့ဘာထိုက်အပူအောင်ပြီအချင်းခံရတာဟုတ်ကဲ့ဟုတ်ကဲ့နည်းနည်းတော့မင်းလေးတချင်းရလေအဲ့တော့ကိုယ်ပဲကောင်ခိုက်ထားလို့ရှိပါသေးတယ်ပြီးရင်ဝစ်စားသွားလဲပါနော်နောက်ဟုတ်ပါမယ်ကြားချင်တာမြင်ချင်တာရှိရင်ဒါပြောပါရှင်နော်စုချမှရမဟုတ်ပါဘူးကျမအလူမာကြီးက350ညညနော်ပြေးပြေးပါပါပြေးပါပါလေးပြေးစီမပါသေးဘူးစီတားကြံမြင်နေတာဖြင့်လမ်းခိုင်းပါတမီးတို့အားလုံးအလုပ်လုပ်ပေးကြပါစီအဲ့တော့ကိုပဲကပြောအောင်ပြေးဟိုအောင်တယ်ရှင်းရနေမမကနေလိုက်တယ်မရှိရှင်းဝဲဟုတ်တယ်မရှင်းစီရသွားလေဒါကမှမင်းပါလေခုမြင်တာကိုແຕ່ວ່າຢູ່ໄດ້ລະຕາຕາງາມີບໍ່ມີຍັງເດລະລະງາຕຽວມາລະງາຈັນສີຖ້າໄດ້ແມ່ນລະຍະນີ້ລະອ່ອງຍິນວ່າມີມັນນັ້ນກະປະຕັດຕົງຕົງຊີ້ລະງາມາຊີ້ໄລລະງາໂອຊີ້ຂັດລະລະແນງາໂຮອະຊີ້ຈິນນາອະຊີ້ມາໄກລະກິນເລີຍລະເບາະຈောက်ຍິນດວງຍາໂອຊີ້ຫາຍິນတို့ကတို့ကအညာသာတူးလေတို့ပါအဲဒီမှာဘာကြတာရောဒီမျိုးနဲ့တောက်လိုက်ပြီမလားမတောက်လိုက်ဘာဖြစ်မှာရောဘိုက်ထဲရောက်ပြီလားရောက်ပါပြီဘိုက်ထဲရောက်ပြီငါမနဲ့မကြာသိမ့်ပေါ့လားစစ်သားတက်ပါဘူးဟုတ်တယ်ကဲအဲ့ဒါမင်းတက်တယ်ရေတောက်မှာမဟုတ်ဘူးဘသူရေတောက်တော့ပေါ့တယ်ဟုတ်လားအဲ့တော့ကိုကြမ်းဝင်မင်းကဘယ်တော့မှနောက်မှသူကအဝတ်စားသွားချိန်နေတာပြီးသူပြတ်ထွက်လာလိမ့်မယ်ငါကတော့အဆုတ်အခုမကောင်းတာလေးဝတ်ပြီးဖတ်လာပါလိမ့်မယ်အဲ့တော့ဟိုကတစ်ချိန်လေးကိုခိုင်းတာသေးတယ်ဟိုအောင်နေနဲ့တကယ်ခိုင်းသွားလာတော့မသိဘူးဟုတ်တယ်ဟုတ်တယ်ဦးလေးကိုပူကြီးတယောက်ကနည်းနည်းတော့မေ့တော့မေ့နေတယ်ဒါပေမဲ့ကြားကျင်တော့စုပ်ပြီးသွားမရှိတစ်ချိန်ကဆိုလို့ဆိုလာမရှိတော့လေအဲ့တော့ဘောင်နေနဲ့နားကောင်ဆင်းI'm not afraid to die.
ဒါလေးကခါဒီခါကျတော့ခြေတော့မင်းသားမှခြေမင်းသမီးမှခြေဟုတ်ပြီကျမတို့မှလည်း6ရောက်ကြရတာပဲကြရတယ်ကဲနံပါတ်3ခြေဆိုတာဒီလိုလာတယ်ရှင်ဘယ်လိုလဲမိုင်းခြေခလုံးရောင်းပါဘာကြပါနင်းညောဆောင်ဟုတ်တယ်ဒီခါနံပါတ်၄ကျတော့လက်လက်ကျပွင့်ဗျာအဲ့ဒီလက်ကိုညင်းညက်ခိုင်ဘယ်အရွယ်ကစလာလဲသိလားဘယ်အရွယ်ကကျမအသက်6လာတော့ပြီပါမဖြစ်နိုင်တာဟာ6လာတော့ပြီဘယ်လိုလုပ်ရတာပါဟောဘယ်သူတင်လဲထင်လဲဘယ်သူတင်လဲငါဖေဖေနဲ့မမေး6လာတော့ပြီလို့6လာကလည်းကျမကိုအကစတင်တယ်ဘယ်လိုလဲအကလာကလည်းသိဘယ်လိုတင်မှန်းကြတမီးရင်ချုံမိုင်းမိုင်းချုံမိုင်းမိုင်းချုံမိုင်းမိုင်းဆိုရင်လက်ကကိုဖေဖေနဲ့မမေးကဦးဆုံးဒီလိုသင်ခဲ့တာကြီးမြမရထားတော့တက်တက်တာတာစပယ်ရှယ်ကရတာဟုတ်တယ်တချို့နေရာတွေဆိုဂရင်းကြီးထိုးပေးလိုက်တာတချို့ဂရင်းကြီးရဲ့အဲ့ဒီပုံမှာလဲသမီးတို့ကရပါတယ်ရှင်ဒါဆိုအဲ့ဒီဂျူးတွေကိုအခြေခံကရတော့ကြီးလို့လာရှင်ဒီလိုပါလေဒီမှာကြီးယမအလားအကလိုလာပြီအာတစားရေးပြမှာလက်အဲ့ဖင်းတင်းတင်းရှင်ရအောင်ဘယ်လိုလဲဇက်ဇက်ဇက်ကောကဲအဲ့တော့တင်းရင်ဇက်ကတခုစီခွဲကားလို့ကတော့မလှဘူးဆိုတော့ပြောပါရှင်မြမကမှအဲ့ဒီ၃မျိုးပေါင်းမှကောက်ွယ်လက်လာလေးဖြစ်တာတင်းရင်ဇက်၃မျိုးပေါင်းလို့မြမကောက်ွယ်လက်လာလေးကိုကျမဆရာတွေကဒီလိုပါလိပြတာတင်းမြမရဲ့Yeah, I'm gonna come, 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 I'm gonna
ဒါကြောင့်လေနိုင်ငံကျော်လာပေါ့ဟုတ်လားဒါကြောင့်လေညီညာခိုင်းနိုင်ငံကြီးလာ ทุกข์ล่ะแม่แม่อเมนทุกข์ล่ะแม่แม่จ้องตัวล่ะอยู่เนี่ยอยู่เว้ยเว้ยงานนี่น่ะชื่อเลยเยอะเลยอ่ะมันจะทําอายุเวลาเลยอ๋อโอเคอาชีพอ่ะโอเคอาชีพอ่ะโอเคเฮ้ยเปลี่ยนอ่ะเปลี่ยนชื่อเหรอเปลี่ยนชื่อเหรอไอ้หมา ยิงยันไข่ก็จะเจอได้โอ้ก็เลยนะเออแล้วจะเจอเป็นตะบี้ฉิดเอาคอเป็นคอนี่มาป้าเนี่ยจะคอมาไม่คอดีล่ะพวกกูคอมาจะเจอเป็นตะบี้เนี่ยช่วยฉิดอ่ะเอ้าเอ้าเป็นตะบี้ฉิดเอาคอมาไม่อ่ะไม่ปูดีบ้างยาวเนี่ยโหมาตัวอีกอ่ะโอเคๆเอาหูขนาดนี้สภาพเปลี่ยนไปอัญญ์ตาดีล่ะอลุลุนี่ล่ะข้างหน้าปูดีบ้างยาวนี่ตะวนเนี่ยมาอัญญ์ใกล้ๆเนี่ยยาวแล้ว ဘောဘောကြီးကျွန်တော်နေဝေးရလားဟုတ်ပါဘူးဟောနေဝေးရနေလားဒီဒီကိုလာဘူးဘူးပါတော့တာပေါ့ကျွန်တော်ချက်ချက်ခေါ်ပြောအဲ့တော့မြင်လာဗျာလာဘူးဟုတ်ပါဘူးလောပါကိုရွေ့ရှင်ပါအဲ့တော့ခဏနဲ့ကျွန်တော်လက်ပိတ်လိုက်ပြီးပြင်မဲ့ဆုံးတော့အောင်ချက်ချက်ဆောင်ပြောနေတော့ဒါတစ်ဖက်တစ်ဖက်ယူအေးခဏတော့ကြည့်ရှင်ပါ เจ้าผู้อายุยืนเลยเผ็ดอ่ะเจ๊งตายเอาซึ้งๆๆๆลงล่ะเออมาบาซึ้งๆเอามาเบี้ยโหอนุกตตตตพุ่งๆๆๆเผยก่อนมานี่เอาอูยิงยาไข่เนี่ยด้วยจนโนตุ๊ตุ๊ตุ๊ว่าอายีอ่ะอายีเลยยิงยาอยู่อีกตุ๊ตุ๊อ่ะพาตีโนยิงยาไข่เนี่ยด้วยจนโนเนี่ยตุ๊ลุล่ะ อ่าม่าเนี่ยใส่ใส่นี่ดีกว่าเว้ยทุกคนน่ะแหละแต่อะกูอ่ะอลุมาอลุมาหมดเลยทีเนี่ยโอชุยนี่แหละติดกองมาเลยอะแล้วยิงยาไข่นอกก็ดิโลแอดเต็มอยู่ป่าล่ะเลยจม้าแล้วติดขาจ่ามาเลยยายว่าแล้วไม่กล้ามาดิชอบล่ะหรือป่าล่ะบ่ฮะนั่นน่ะเดี๋ยวไม่ให้กองบาที่สารุสิไอโฟนเอ็มเลยโอเค เป็นตัวยิ่งใหญ่ขึ้นแล้วอาม่าก็ดีแต่มีแต่ต้องพูดอีกอย่างละอาจารย์ไม่รู้ว่าสักวันมันจะเกิดอะไรอาจารย์ไม่เชื่อไม่น่าทำเปล่านี่ละอากูไม่น่าเชื่อไม่เอาหนีเลยไม่น่าเชื่อไม่เอาอากูยังไม่เนี่ยแม่เนี่ยอากูไม่รู้ว่าเป็นอ๋อเนี่ยเป็นเรื่องใหญ่จ้ะคุณรู้สึกอย่างนี้ใช่ไหมล่ะไม่ใช่เออแล้วก็ ဘာကိစ္စပါလဲရှင်ကျမတို့အလုံးလုံးပြီးပါတယ်အလုံးလုံးပြီးကိုမောဘာကိစ္စပါလဲကျွန်တော်ရဲ့အတန်ကိုလုံးဝကိုမမမိပါလားမိငင်းညာခိုင်းကိုကအကျဉ်းနဲ့ဝေးကြလားကျမမမမိဘူးရှင်ရှာပါလားမမမမိဘူးဆိုရင်လေနီနီကက်ကက်ဒီမျက်နာကြီးကိုဆိတ်ဆိတ်ကြည့်လိုက်စောင်းငင်းညာခိုင်း ปูซาตัวไล่ตามองเยอะตัวไล่ตาตุยอะไรเช่นนี้จ้องหน้ามาหลุดแล้วยาวปูซาตัวหาแล้วตัวนี้นี่จ้าพี่ป้านี่เป็นแท้ๆเอาโชว์ดิขึ้นมาเนี่ยจะมาเนี่ยชิดสินน้องอ่ะมองหน้ามาก็ยิ้มสิลิมาสิกะนี่หลุดไม่จ๋าแล้วอี้นมาเนี่ยจุ๊ดตาแต่บ่มาตุนะกูหลุดเปล่าတော့จะมาชิมในนายอ่ะมองถ้าเป็นแม่มองอ่ะ อ้ามาเรียนเลยชิดมองมีแซ่อ่ะโจ้ซ้ําเลยสุบิอลุหลุดไตยัวไตยัวถั่วเนี่ยมองอ่ะยูเรียเต็มหมดดีรองเล่ยาวเลยนะเจ้าพ่อกูเลยเนี่ยนะยาแกปัดนี่เมียรอมองไม่ชินเลยอะยิงหยุดพี่สุบิโหอนาคตซอยอโหตัดพี่มองอ่ะมีตุยพุ่งเย็นเลยแต่ไอ้กูมาတော့มายาจ้ะอะนี่อลุก็เลยติดต่อเหมี่ยวนี่กูอะแฟนซีเนี่ย ဟုတ်ပြောမယ်ညမင်းမင်းမသွားပြီမောင်ကတအေဝေတအေထွက်နေအမွေးကျွတ်လိုက်စုရတယ်မော်လားဒီနေ့ပဲရွှေရှင်ရွှေခုတော့တိတ်တိတ်ဆိုင်ဆိုင်မဲ
ဝေးကွာသွားလိုက်တာကျမကလည်းမန်းတဲ့ရှင်မှာမောင်တို့ပူစီပေါင်းတဲ့အပြင်နဲ့ပြန်ထွက်နေရတယ်ကုန်းသူတွေလည်းများလိုက်တာပေါ့ကိုကိုကိုတော့မဝေးမြင့်သွားတယ်မထင်ထားအောင်အေးပေါ့ခင်ဗျားတို့ကတော့ရှင်းနေတာပေါ့ဒီကမောင်ကာလူကအတီပြောတာကိုခင်ဗျားတို့ရှင်းစီအောင်လုပ်ရအေးပေါ့လေမင်းနဲ့ကိုနဲ့နီးစပ်ဖို့ကိုမအလုပ်သွားလို့လာရတာအဲ့ဒီတော့ဒီမှာမင်းအခုအင်တာနက်ခဲ့ပါတော့ကွာမင်းနဲ့ကိုနဲ့အခုရဲ့သမီးလေးနဲ့အတူတူပျော်ပျော်မိသားစုနေချမ်းရအောင်လေကွာကျွန်တော်ကမင်းတကယ်တော့အချစ်ဆိုတာပူလောင်တဲ့မိတောင်တစ်ခုဘယ်သူမပြုတ်မိမိမှုစဉ်းစားကြည့်ပါအခုမြက်ကြီးကဟာအေးထားတဲ့စံကြောင်းတဲ့တစ်ခုပါငါရ28ချက်ပို့ရင်တော့ငုံမင်းလည်းစူရရရမဟုတ်လားမောင်ဒါနှလုံးသားလေးမောင်မှန်တစ်ချက်သာထွက်ပါလားဒါမှငါချစ်ဘယ်လို့စင်နေနေဆိုမင်းမိအမေလည်းရပါဘူးမင်းအခုတော့တစ်ချက်ထုံနေကြလားဟဲ့တော့ပြန်လိုက်ပါတော့ဟာဒီအရင်သမားကတရားဝင်တရားထွက်နဲ့အပြုံလို့ကနေရပါမယ်ကျမမှလင်းရှိတယ်တမီးလေးရှိတယ်ဆိုတာမမေ့ဘူးမောင်မနက်ဖြန်ဆိုရင်ကျမတို့တမီးလေးရဲ့အသက်89နှစ်ပြည့်မွေးမြူရောက်ပါတော့9နှစ်အဲ့တော့တမီးလေးရဲ့9နှစ်ပြည့်မွေးနေတယ်ကျမဗိတ်သိပ်ပြီးတာနဲ့လိုက်လာတဲ့ကောင်ပြန်လိုက်ပါတော့ဘေးရှာရုံးမရှိတဲ့ဗဆက်ကတဖွာဖွာပြောနေမင်းပြောလိုက်ရောမရှိမှရှိနေတယ်ပြိတက်တယ်လို့မင်းပြောရင်ငါမရှုံနိုင်လို့ညီညာကတားချညံ့နေရမောင်ကျမနေနေရကြာပြီခူရလို့အဲ့တော့အားယူချက်တော့ ready ချောတော့အဲ့တော့ဒီမဲ့ဘယ်ကောက်ပါမင်းရဲ့တပီးလေးဖွင့်ယူတဲ့နေရာမှာအိုးအဖေရဲ့အမေနဲ့အတူတူတပီးလေးကြည့်တယ်ခေါတာခွေလာရလမ်းကိုနင်းစိတ်ကောင်းစီပြန်လိုက်တော့အမကားပါပါလေဟာတအားတော့တော်တော်တက်လာဒီလဆိုင်ကားဆို30ရှိတော့ရောက်ပါဦးပြန်လိုက်ပါလားငါပွဲကရအောင်ရှာတယ်အေးရတယ်မင်းတို့ရှာလာတဲ့ချွေနေသွေးပြီချွေနေသွေးနေရင်ပြီးရှာလာရတဲ့ဟောဒီငါပစံနေလက်ပါဝရီကဘာလုပ်ထားတာတော့အဲ့တော့နေလေးလိမ့်တာကွာဆောင်းကြိုက်ပတ်တယ်မင်းအေးမင်းတို့ငါရှာလာတဲ့ပစံနေမင်းဟာပြန်မလာဆိုတော့那也提不上你把他动画吧来吧吓得你别说了那别骂没哎提下你那别刮的那白嘛提下你那别刮的那白嘛那你那不没理由没别人嘛那我就是了没多少那你那都没理由哦不然呀阿姐不下呀的မင်းတော့အခုမင်းစီရအောင်ဒီမြင်တော့မာခေါ်တယ်အေးလူလေးပြီးတော့တိတ်ကပါစီချစ်ပါမလို့Thank you.
ိုင်းလို့ခေါ်တဲ့ခက်ကိုနောက်ရောက်မင်းသမီးကကိုဆိုင်စီမောင်းနဲ့ဘာမှမပေါ်သေးဘူးမပေါ်သေးဘူးမြမလေးတို့မောင်လေးတို့ဒီလောက်လောက်ရှိတဲ့စစ်အုပ်ကြီးလောက်ရှိတဲ့ပုံကြီးတစ်မျိုးပဲရှိသေးတာအဲ့တောင်ကိုဘုံရှိလို့ခေါ်တယ်ဘယ်ကဘုံရှိမြင်ဘူးလားမြင်ဘူးလားဗောဘယ်လိုတော့ခလောက်လောက်ကြီးရှိရှောင်းရောနေခလောက်လောက်ကြီးရှိမမြင်ဘူးတော်တော်လေးရဲ့မြင်းကြီးနေမှာပေါ့မြင်းသမီးကတော့မယ်ရှေ့ကခံပြလိုက်တာနဲ့ကျမဦးလေးလိုပေါ့ဘုံရှိဆရာကသတိကြည်ကြည်ထားတော့တာဘုံကရော့နေတဲ့တရေကျိုးတွေကိုတင်းနေအောင်ထားဆွဲလိုက်တယ်ရှေ့ကကတော့မှာလေတရေကျိုးတွေကိုဆွဲလိုက်တော့ပေါ်လာတဲ့အတိုင်းကဘာလဲသိလားဘာလဲပတ်တက်ပတ်တက်ပတ်တက်တန်ကအစချီလို့ဘုံရှိနဲ့မြင်ဝိုင်းအနည်းတစ်ခံပြလာမှာပေါ့အကောတော့ဟောတော့လားစီကဘုံရှိတဲ့တက်တယ်ကြားပြီရှေ့အကြိတ်တအနည်းတစ်ခါလို့ဒီအတန်နဲ့ကောက်ရင်ဟောခြေတော့မှဒီကကုန်ရှင်းစိတ်ကြွေးနေမခေါ်သေးတော့ပြောရအောင်မင်းမြန်မာလေးရဲ့ဟောရှိရှိတော့ငါဒီကကုန်ရှင်းစိတ်ကြွေးနေမခေါ်သေးတော့ညံ့ညံ့ဒီပေါင်းတော့ကြည့်အောင်
ကိုကြီးကျမကြိုက်ဘူးလားကြိုက်ကြပါဦးဟာတော့တောက်တယ်ကြီးတယ်သူတို့ကျမကြိုက်ဘူးဘာလို့လောက်တယ်ကြီးရဲ့သူတို့ကကျုပ်ကိုကြိုက်တယ်ကျမသူတို့ကြိုက်ပါဘူးမကြိုက်တာဘူးမကြိုက်ဘူးပြောရင်ငိုကြမဆိုးလို့တာတာရရာပဲတိကနေဖြတ်ခဲလိုက်တယ်နော်မလီတော့တိကနေဖြတ်ဖြတ်စာနဲ့ဖြတ်စာနဲ့ကျမစာလေးရေးပြီးသူတို့ကိုဖြတ်ခဲတာလေဖြတ်စာဖြတ်စာရေးထခါထခါတို့အနှိုင်းကြောင့်မောလို့ပြေးကားစိတ်အောင်မဲပဲသူအမေခလေးမွေးခွေးတက်သေးပါစေလေဒီကတည်းကကြာကြာရင်မတမတာတက်ကြာရင်ဖမတာကိုစနာအဲ့ဒါလည်းလည်းလည်းကြာ။ကဲ။အားရပါလား။ကျမယူလိုက်တာ။ဟုတ်။ယူတာကမှလေးမယူမှကြည့်လို့ကလိုက်တာရှင်းရှင်း။ရှင်းမှာမင်းသမီးတိုက်တဲ့ဒီနိုင်ရက်ကဘုံဝင်းညောင်းခေါင်းအောင်သာလူပါယူ။အတေးတိဆိုရယ်ဆက်လက်ကြည့်ထဲကယူချင်းဆိုရယ်ပညာရဲ့တက်ကိုတက်တယ်။တက်ရ။ကျမတို့ခင်မှာညီညာခိုင်တယ်။ယူမကပါဘူးပုံမှန်ဆိုတာကကျမကိုခါခန်းလို့ကျမဒါကတာ။ဟုတ်ပါ။မယူချင်ဘူးရှက်စီဟာကြီးလောက်ရတာမင်းမယူမှကြီးလို့ပြီးပါဘော။ကျမရှက်ပြီဆိုကြတဲ့ကအဲ့ဒါအငင်းသမိုင်းလွဲပြီလမ်းစဉ်ဟုတ်တယ်လားသမန်စင်းနေပြတ်ပြီရှင်ဒီလောက်နဲ့အငင်းသမိုင်းရိုင်းလာရက်တလားလို့မင်းမရက်ဘူးမင်းတက်ခလေးကောင်မှမတ်တက်ရက်နေအမျိုးသမီးတွေကခေါင်းပေါ်ပြီးစရုံးကိုထုတ်ထမင်သားကြီးဝဲပါဝဲကနဲ့လူကြီးတွေကအောက်ကပေါ်လာဟုတ်တယ်အဲ့တော့အပေါ်ကထမင်သားကြီးတွေဝဲဝဲနဲ့ခေါင်းပေါ်ဘက်ကတတ်မှတွေစီရိုတွေနဲ့လူတွေရောလှင့်တွေရောခုံတွေရောပေါက်တွေရောတမန်းတော်ဝုန်းတိုင်းကိုကျဲနေမှာအရင်ကောင်းလာလို့သမိုင်းကရိုင်းကြတော့ခိုက်နာမည်ကမင်းချစ်သူလေအဲ့ဒါရည်စရာပြောတာမဟုတ်ဘူးနော်သူတို့ကပြောသူတို့ချမှာနာမည်အကြီးဆုံးမင်းလားအဲ့ညာရီကောင်ကြီးဟာကိုသူနာမည်မင်းချစ်သူဘောချာလာပရိသားလေချာလာပရိနဲ့မွေးတယ်လူတွေအရင်ချောတာတဘောလေးတောင်းကောင်းတာနော်ဒါမဲ့အညာလွယ်တယ်တိလားသူများတွေခဏခဏနေခဏခဏခါရအောင်ပါအဲ့သူတို့ကပြောသူတို့ချောင်းပြောနာမည်အကြီးဆုံးမင်းလားခိုင်ဆုံးဝင်တဲ့အဲ့ရည်စရာပြောတာမဟုတ်သမီးနာအရင်အတန်ကောင်းပြီသူ့မမကလည်းထက်ထက်ဆုံးနေတယ်မင်းသမီးသိကျော်ရတပီလို့မှမာလေအဲ့သူတို့ကပြရရဲ့ချက်ကသူ့သားသမီးကမွေးသူ့သားသမီးကမိသားနဲ့မင်းသမီးပဲဖြစ်ရတယ်အဲ့သူရရဲ့ချက်မစ္စတာပြမှာတအားကြောက်တာသူတို့ပဲရအဲ့တော့သင်တာလဲမင်းသားပဲသင်တာမင်းသားပဲသင်တော့သူကရုပ်ရည်လေးနဲ့အရမ်းမောင်းနေတာရှိတော့လက်ပြက်ပဲဖြစ်တာပဲမင်းသားလုပ်တာဒီရုပ်ရည်နဲ့ဆိုတော့နောက်မပို့ချာရတော့လားခင်ဗျာမင်းသားမင်းသားဆိုတာခဏနဲ့အဲ့လူတွေကဝိုင်းကြည့်ပြီးတော့ဆူချတာတွေအဲ့လိုဖက်နန်းတာတွေမခံနိုင်လို့ကျွန်တော်တို့လားအဲ့ဒါကြောင့်ကျွန်တော်တောက်လုပ်လိုက်တာမျက်လုံးတွေကဘယ်လိုလဲတော့မျက်လုံးလေးအဲ့တော့ကိုယ်ကတော့လည်းကျမနဲ့ကကျင်တယ်ကကျင်တယ်ဆိုတော့တချင်းကလင်ဖုံးပေါ့ဒီလင်ဖုံးပေါ့ဆိုတော့ဟိုးရှစ်ရှစ်တော့ကျမတို့မမီတွေကကြတဲ့ခက်တော့နှစ်ပါးတချင်းအဲ့တော့ငါတို့ကလူငယ်တွေဖြစ်တော့ဘာရှင်းနေလို့လဲကပထမတစ်ခါကိုယိုးယိုးတိုက်ကမ်းယိုးယိုးတိုက်ကရှင်းတော့နှစ်ပါးတိုင်းနောက်တစ်ခါတော့လူငယ်တွေလေလူငယ်တွေဆိုတော့ဘောကအဖြစ်ပေါ်လေကျစကုန်လေးနဲ့သွားမယ်။ဒါကတော့ခက်ကမှာ။မင်းမလားတကယ်မင်းသားလို့ကရှင်တော်လုံကနေလား။ဘေးသားလို့ကဘေးသားနေဦး။ဟာဘယ်တော့ရှင်တော်ကြီးနဲ့ဆက်တော်မှာကြောက်မင်းသားနဲ့တိရအောင်။မင်းသားနဲ့တိရအောင်။ရပြီလား။ကဲအဲ့တော့အရှင်မျိုးချိုစီဖို့ကိုပဲကောင်းနဲ့။အဲ့တော့ချာဟုတ်လား။ဒီကိုငါလည်းမေ့နေ။ဘာကြောင့်မေ့လဲ။မကတာဘယ်ကလေးလား။မကတာ55နှစ်လောက်ရှိ။ဟုတ်တာတာ။နာဆက်တော့ဟာမင်းကလည်းဒီနားကလာရပြီလားရပြီကျွန်တော်မင်းသားကတာကြည့်ကျင်းနေတာနော်ကျွန်တော်မင်းသားကတာရေးရှိတယ်ဟာပြူတာတော့
Ya. Perlu apa nak lupa itu? Nah. Quick cheese up.ว่าเลี้ยงมังกรส่วนเนี่ยไม่เอาไปมังลิซ่าเลยยาวกว่าเออใช่ไหมมันลิมาซ่าเนี่ยมันลิ้นเดียวใช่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 我前面那路没人的，前面那没人就走嘛。
ဒါပေမဲ့ရင်းနှီးများကြီးထွက်ပါလေ။